အာဖဂန်နစ္စတန်နိုင်ငံမျိုးရော်ကပူးမှာဘုံတွေအဆင်အပြေအပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အတွက်အနည်းဆုံးလူ၃၀သေဆုံးခဲ့ပြီးလူဒဏ်ရာဆင်းပေါင်းများစွာဟာလည်းထိခိုက်ဒဏ်ရာရရှိမှုတခုဒီဇင်ဘာလ28ရက်နေ့ကဖြစ်ပွားခဲ့တယ်လို့အာဏာပိုင်းတွေရဲ့ထုတ်ပြန်ပေးခြင်းအရသိရပါဗါရယ်အခုဖြစ်ပွားတဲ့ဘုံပေါက်ကွဲမှုတွေဟာကပူးမျိုးမှာနောက်ဆုံးဖြစ်ပွားခဲ့တဲ့ဖြစ်ရပ်ဖြစ်တယ်လို့လည်း AFP သတင်းမှရေးသားထားပါဗါရယ်အခုလိုဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးတာဝန်ရှိရလို့ဗေအွေကမှထုတ်ဖော်ကြေညာထားတာမရှိဘူးလို့သိရပါဗါရယ်တာလီဘန်အဖွဲ့ကလည်းအခုဘုံပေါက်ကွဲမှုဖြစ်ရပ်ဟာ၎င်းတို့နဲ့မပတ်သက်ကြောင်း သတင်းညင်းချက်ထုတ်ထားတယ်လို့သိရပါဗုံးပေါက်ကွဲမှုဟာကပူးမြုံမှာရှိတဲ့ Afghan Voice Agency နားမှာဖြစ်ပွားခဲ့တာဖြစ်တယ်လို့သိရပါဗုံးပေါက်ကွဲမှုတွေဟာရှိိုက်တေဘတ်တန်ရင်ချင်းမှုစင်တာကိုပြိ့မှတ်ထားတိုက်ခိုက်တာဖြစ်တယ်လို့အာနာဘိုင်တွေက AFP သတင်းဌာနကိုပြောပါတယ်ဗုံးပေါက်ကွဲမှုဟာပထမအကြိမ်ပြင်းထန်တဲ့ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတဲ့နောက်နောက်ဆက်တွဲအသေးစားပေါက်ကွဲမှုနှစ်ခုထပ်မံဖြစ်ပွားခဲ့တာဖြစ်တယ်လို့လည်းအာနာဘိုင်တွေကပြောပါတယ်စစ်တမ်းကြောင်စစ်စီညံ့ညက်ခြေနေတဲ့ကပူးမြုံမှာ လက်တရောမှာအကြမ်းဖက်တိုက်ခိုက်ခံရမှုတွေကြောင့်အရဲသားအများပြပြသေဆုံးမှုတွေဖြစ်ပေါ်နေရဖြစ်ပါတယ်။ကပူးမြိုမှာတာလီဘန်အဖွဲ့တွေကလည်း၎င်းတို့ရဲ့တိုက်ခိုက်မှုတွေကိုအရှိန်အဟုန်မြင့်လှုပ်ဆောင်နေပြီး IS အဖွဲ့ကလည်းနိုင်ငံအတွင်းမှာနေမျိုးတွေကိုတိုးချဲ့ထိန်းချုပ်နိုင်မှုအကျိုးဝဲနေကြရလို့သိရပါဗျ။